တော့ကိုတော့မကြော်တော့ဘူးလေဆက်သွားပေးမယ်ကိုညီတို့ယူဆရလေးနဲ့မှန်လိုက်ကြည့်ဆွေးနွေးကြလေးရှိရင်ရတယ်မိုက်ကလေးကိုဖွင့်ပြောလိုက်အဆင်ပြေတယ်နော်အဲ့တော့ကိုတို့ကဒီဟာကတော့ပြဿနာမရှိတော့ဘူးဘာလို့လဲဆိုတော့ဒီနှစ်ပိုင်းရှိတဲ့ဒီ revolver မှာ fabrication ရဲ့ installation ရဲ့နှစ်ခုပဲရှိတဲ့အတွက်ကြောင့်မို့လို့ကိုတို့ကဒီတိုင်းပဲသူ့ရဲ့အတိုင်းပဲတော့ဆွဲလိုက်မှာနော်ဒါဒီလိုဆွဲချလိုက်လို့ရတယ်ဟုတ်ပြီနော်ဒီလိုလေးဆွဲချလိုက်လို့ရတယ်ဒါလည်းဒီလိုလေးဆွဲချလိုက်လို့ရတယ်နော်လူဘာဝတက်ရင်လွယ်လွယ်လေးနဲ့ရတာပေါ့နော်ဒီကနေပြီးတော့တက်သွားမယ်ဒီလိုယူမယ်နော် copy ယူလိုက်မယ်ဒါ page နဲ့ချမှာကိုအဆင်ပြေမယ်လို့ထင်ကြည့်ကြည့်လိုက်မယ်နော် right click ထောက်မယ် page နဲ့ချကြည့်လိုက်မယ်တိတ်တော့အဆင်မပြေဘာကြောင့်လဲ0တွေပါတယ်နော်0တွေပါနေတဲ့တိတ်အဆင်မပြေလာဘူးဘာလို့လဲဆိုတော့ကိုတော့ဟိုဘက်ကနေပြီးတော့ link ယူထားတဲ့အတွက်ကြောင့်ဒီမှာ link မပါတဲ့ကောင်တွေ0တွေဖြစ်ဒါပေမဲ့အဲ့ဒါပြဿနာဖြစ်တာလည်းမဖြစ်တော့မဖြစ်ဘူးပေါ့လွယ်လွယ်ကူကူပဲဒီလိုရတယ် delete လို့ရတယ်နော်ဒါပေမဲ့တစ်ဖက်ကချိန်တာနဲ့သူတို့လိုက်မချိန်ဘူးပေါ့နော်ပြောချင်တာကတော့Okay. နော်ဒါလေးတွေအားလုံးကိုပြန်ဖြတ်လိုက်မယ်တို့0တွေနဲ့ကြည့်လို့မလောက်အဲ့တော့ material ဘိုးတွေပါတော့ကြောင့်မလို့ control C ဒီမှာ control V လို့ချပေးပါဒါဆိုရင်လွတ်သွားတဲ့ကောင်လေးတွေကိုကိုလို delete နဲ့ဖြတ်လိုက်မယ်ဒါဆိုရင် rebar ရဲ့ fabrication ရဲ့ installation ရဲ့ပြီးသွားပြီနော်ဒါဆိုရင်ဖောင်ဝပေါ့နော်ဖောင်ဝရတော့ကိုပြောခဲ့တယ်ဒီမှာ column ကကိုတို့ကဒီလောက်ရှိမယ်ဆိုရင်ဒီလိုတွက်ကြည့်လိုက်ပေါ့နော်တွက်ကြည့်လိုက်ဆိုတာ column အလုံးကြီးကဘယ်လောက်ရှိမလဲဆိုတော့ကွယ်ကိုတို့ plan ရဆိုရင်ပထမဦးဆုံးလုပ်တာအရင်ဆုံး plan လေးကိုချရေးကြည့်လိုက်ပေါ့နော်တစ်ချက်လောက်သိတယ်လို့ပြောပြပါအောင်ဖောင်ဝအလုံးကြီးဘယ်လောက်ရှိတော့အမှန်တကယ်အကိုကဒီမှာထည့်လို့လားထည့်တယ်နော် talking လုပ်နေတာပဲခုနမှအတန်ထွက်သေးတယ်ကိုအတန်မထွက်ဘူးဖြစ်တယ်ညီထုံးလိုက်ဆိုဟော drawing ပြန်ကြည့်အောင်ထားလိုက်တော့ဟေးဟုတ်ပြီနော်အဲ့ form work ကကိုပြောတယ်တွက်တဲ့နေရာတကယ်ဒီနေရာမှာထည့်ရမှာဒီကိုတကယ်လုံးမရအောင်ထည့်ရမှာနော်ဒါပေမဲ့ဒီနေရာမှာတစ်ချက်ပြောနေတာကဘာလဲဆိုတော့အဲ့ဒီကဟာလေးကိုကိုယ်တိုင်နဲ့ဒီမှာဟိုမှာလုပ်လိုက်နော်ခဏလေးမလုပ်လိုက်မယ်ဆိုတော့ဒီလိုဒါဘာပြမလဲဆိုတော့ဟိုအရေးကြီးတဲ့ဟာလေးပေါ့နော်အရေးကြီးတယ်ဆိုတော့ဒါကောင်ကအဲ့လိုလုပ်လို့မရဘူးလုပ်မယ်ဆိုရင်ဘာလုပ်ရမလဲဆိုရင်ညီတို့ကဟိုနော်ဒီမှာကြည့်လိုက်ရပြီလို့ထင်တယ်နော်မြင်ရတယ်မလားကို drawing ပေါ့နော် power ကိုပြမယ် power ကိုအဆင်ပြေတာလေးကိုပြမယ်ဒီလိုအဲ့ဒါသတိထားမှာဖြစ်ပါတယ်နော်အဲ့တော့ဒါကတော့ site engineer မှာစဉ်းစားတတ်ဖို့လိုတယ် QC ပါအော်မြေအောင်ကျဲဆိုတော့မမြင်အောင်ဆိုရင်တော့ဘာမှတော့မဖြစ်ပေမဲ့လို့ဒါမကောင်းဘူးပေါ့ foundation ကိုကောင်းကောင်းလေးလုပ်နေတာတော့အကောင်းဆုံးပါပဲဘောတော့လို့ပဲကျန်ပေးချင်တာနော်နော်အဲ့တော့ဗာလေးလဲလို့ပြောပြဆိုရင်အခုကိုတို့ကဒီမှာကြည့်လိုက်တဲ့ခါကျတော့သူကဒီမှာဒါဒီတိုင်းပဲပေးထားတာနော် power ကို2လို့တက်ကို1 block 2 block လို့ပေးထားပါနော်အခုတို့ဒုတိယ second portion ကဒီမှာ1 2 3 4 5 6 9 8 9 10လုံးပေါ့နော်10လုံး20နဲ့မှ8လုံးရှိတယ်28လုံးမှာကိုတို့က10လုံးယူမှာပေါ့နော်အဲ့တော့ကိုတို့က3ချက်တွက်တယ်ပဲတွက်မယ်ပေါ့လောလောဆယ်တော့ဘာလို့လဲတကယ်ဟိုမှာလိုအပ်တယ်ဆိုရင်တော့အဲ့လိုမဟုတ်ဘူးကိုတကယ် planning ချထားတဲ့အတိုင်းလေးပဲယူတာတော့ကိုနီးစက်တယ်နော်ပို့ပြီးတော့နီးစက်တယ်ပို့ပြီးတော့အဆင်ပြေတယ်နောက်ဒီကကိုတို့က select လိုဟာမျိုးရိုက်မယ်ဆိုရင်ပေးကြတယ်ကွာမင်းတို့ဟို2 die use နဲ့3 die use နဲ့တော့သွားမှားတော့တာမလို့ဟိုခေါင်းမှာကိုက်ပြီးမိုးချိုးပါပြစ်နော်ဘယ်လိုမှအဆင်မပြေနိုင်ဘူးဘာလို့ select ကတစ်ချက်သေးတယ်လေအဲ့ဒီချက်သေးကိုသွားတယ်ပြီးတော့အဲ့လိုသွားမှားတယ်တော့ဒုက္ခပတ်ပြီပေါ့ဟုတ်လားနှစ်ထပ်သုံးတက်ဆိုရင်တော့ပြဿနာမရှိဘူးလေသုံးတက်လောက်ဆိုပြဿနာမရှိဘူးလေဟုတ်လားအဆင်ပြေတယ်2 die လောက်နဲ့ဟိုမှားလို့ရတယ်ကိုကတစ်ထပ်သေးကိုသွားပြီးတော့1 die နဲ့သွားမှာ3 die နဲ့တွက်ထားတာမလို့သွားမှာပြီဆိုရင်တော့အဲဒုက္ခအကြီးကျယ်ရောက်ပါတယ်အဲ့ဒါလေးတွေလည်းကိုကပြောချင်တယ်နောက်တစ်ခါဒီမှာပြထားတဲ့အတိုင်းမင်းတို့သွားတွင်းရင်လည်းခုန forward ဆိုတဲ့အလကားပဲကာလို့ကိုမရနော် forward ကိုကာမယ်ဆိုရင်အနည်းဆုံးတော့တစ်ဖက်ကို6လောက်မှတော့လွှတ်ရတယ်
6လမှလောက်မလွတ်ဖင်းနဲ့အဲ့ဒီကဖောင်ဝါသွားကာလို့မရဟုတ်ပြီနော်အဲ့တွက်ချက်မှုမှလည်းအများကြီးကွာသွားတယ်လုပ်ငန်းဆောင်တာမှလည်းအများကြီးကွာသွားတယ်အဲ့တော့တကယ်လို့ F1 ကိုကျွန်တော်တို့ကကားခြင်းမလဲဆိုရင်တပေပေါင်း5ပေ3ပေလည်းတူအဲ့ F2 ဆိုရင်6ပေ3ပေလည်းတူအဲ့လိုမျိုးပဲနဲ့ဒီလိုပတ်ပတ်လေးလေးအကြိုက်တူးထားပြီးတဲ့အခါကျမှကျွန်တော်ဖောင်ဝါကာပါတယ်လို့မရဘူးသူကဒီမှာကျတော့ planning ကဒီလိုပြထားတယ်ဟိုမှာကျတော့ဒီဒေးမှာကျတော့မျိုးသွားပြထားတယ်အဲ့ဒါလေးသတိထားအောင်နော်အဲ့ဒါလေးပြကြည့်ချင်းအပြင်သူကဖောင်ဝါကိုကာသေးခြင်းတယ်လို့ပြောတယ်ကိုတို့က our acceleration တွက်ကြရကိုက site ကိုပြန်ပြောင်းပြအောင်အဲ့ဒါလေးသိထားဖို့လိုပါတယ်နော်ဒီမှာကြည့်လိုက်လို့ဆိုရင်တွေ့ရနော်ဒုံလေးထွက်နေတာဘယ်လောက်ထွက်တယ်ဆိုတော့သူမပြပေမဲ့ကိုတို့ကဘာလဲဆိုရင်3လက်မှ4လက်မှလောက်နဲ့ထွက်လို့မရဘူးဗျဘာဖြစ်လို့လဲဆိုတော့အဲ့ဒီကဟာပြန်ပြန်နိုင်ဖို့ကကိုတို့က6လက်မှလောက်ခက်လွတ်လွတ်လေးဖြစ်မှလာရင်အဆင်ပြေမယ်6လက်မှလောက်မှမလွတ်ဘူးဆိုရင်တိတ်အဆင်ပြေဘူးခွာလို့မရဘူးအဲ့ဒီတွေကတခါလဲပကြိုခဲ့ရတာများပြန်ထုတ်ဖို့မလွယ်တော့ခက်သွားနော်မြေတွေပြန်ထုတ်မယ်ဆိုရင်တော့ထုတ်ပေါ့ကွာဒုက္ခကံထုတ်မယ်ဆိုတော့ထုတ်လို့မရဘူးတော့မဟုတ်ဘူးရနိုင်တဲ့နေရာတော့ရှိပြီမဲ့လို့ချောင်းချောင်းလေးလေးဆိုရင်တော့ပုံထုတ်ရတာညံတာပေါ့ကွာကလနဲ့ကကြတော့သူ့မှာ space ရှိမှကလလို့လည်းအဆင်ပြေတော့ space မရှိရင်ကလလို့မရဘူးလေလားငကိုလေးနေကကိုတို့ကဘာလဲဆိုတော့ဒီကောင်ခွေပြီးတဲ့အခါကျမှအထဲထဲမှာခွေရိုက်ပြီးတဲ့အခါကျမှဘာလို့ထားလာလဲဆိုရင်တည်ထားတာဖြစ်တဲ့ကြောင့်မလို့ concrete လောင်းပြီးတဲ့အခါကျရင်တော့ဘာလို့ရမလဲဆိုရင်အခုပြန်ခွာတဲ့အခါကျတော့သူ့ရဲ့ဘေးက space ရှိမှသာလေကလော်ထုတ်လို့ရအောင် space မရှိဘဲနဲ့ကြက်နေဘလို့မှကလော်ထုတ်လို့မရဘူးအဲ့ဒါမြေတူးတဲ့အခါမှာကျေတူးကိုလိုအပ်တယ်ကျေမတူးပဲနဲ့တော့မရဟုတ်ပြီနော်ဒါကဟို site အနေနဲ့တော့ force site ထဲမှာကိုဘယ်လိုလုပ်မလဲဆိုတော့ planning မှာပါလဲမူတည်တဲ့ပုံကိုကြည့်ပြီးပြီဆိုရင်ပြီးလို့လိုတယ်ပုံမှာသွားပြီးတော့ကွက်တီသွားတူးပြီဆိုရင်တော့ဖောင်မကာဖို့စဉ်းစားတော့နဲ့ကာလို့မရတော့နော်ရပါနော်โอเคအဲ့တော့10လုံးဖြစ်တဲ့ကြောင့်မလို့ဟိုက10လုံးပေါ့နော်10လုံးနဲ့တွက်မယ်သူရဲ့ original ကိုပဲယူတယ်အဲ့ဒါဘာလဲဆိုရင်ကိုတော့တကယ် construction ကိုပြန်တွက်တာနော်သူ estimate က estimate ပဲနော်ခံမဲ့ estimate ပဲတကယ်တမ်းပြန်လို့မှဒီကိုတို့ကဒီလိုပုံစံပြန်လုပ်မှရမယ်အဲ့လိုပုံစံမလုပ်ဘူးဆိုရင်လွဲကြီးတွေလွဲကုန်မယ်အဲ့ဒါသိထားဖို့လိုအပ်ပါတယ်နော်အခုကိုတို့လုပ်မှပြီ sorry ဘာလို့လုပ်မှလဲဆိုတော့ဘာကိုလုပ်မှလဲဆိုတော့ဟိုက rebound ကနော် fat flow long column ပေါ့နော် fat flow long column 10လုံးဟုတ်ပြီနော် fat flow stair နော် fat flow beam and select ဟုတ်ပြီနော်အဲ့တော့ကြည့်မယ်အဲ့တော့ငါညီတို့ဒီထဲသွားယူမယ်ဆိုရင်နော်ပိစာ column မှာပြဿနာမရှိဘူးလို့ long column ground flow to fat flow ဒါကဟိုပါပေါ့နော် column rebound ပြီးတော့ concrete form မှာ short column ဒီမှာ long column ဆိုတွေ့ထားပြီးပြီတွေ့ထားပြီးတဲ့အခါမှာသူ့ရဲ့ total လေးကဒီလောက်အဲ့ဒါကိုတို့ကဒီမှာတွားကြည့်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့ဒီမှာ link ကမရှိတော့နော် link ကဘလို့မှမရှိတော့အဆင့်ကိုမပြေတော့ဟုတ်ပြီဟိုဒီနေ့ကတော့ကိုပြပြထားတယ်10လုံးမှာအချက်20ဒါသူ3 တိုင်း U နဲ့တွက်ထားလိုက်မှာဒါလေးက copy ကို dead ယူလို့ရတယ်ပြောချင်တဲ့သဘောတရားက dead ယူလို့ရတယ်ဟုတ်ပြီနော်ခွာမယ်ဖြုတ်မယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါလေးကိုမှကိုတို့ကဘာပြန်ယူလဲဆိုရင် material ကတော့အဲ့တိုင်းပဲယူမယ်လူကြမှာကိုတို့ကဘာဖြစ်မလဲဆိုရင်နှစ်နဲ့သွားစားမယ်ဟုတ်ပြီနော်အဲ့တော့သူ့မှာကျွန်တော်တို့ကရှိမှာက forward မှာ fabrication ဆိုတဲ့ FRI ဆိုတဲ့ FRI fabrication ရှိမယ်ပြီးရင် installation INS installation ရှိမယ် dismantling DIS ဆိုတာရှိတယ်အဲ့တော့ဒီကောင်ကတော့ခုနပြောလိုမျိုးကိုတို့ကအဲ့ဒီက totally ရဲ့ဘယ်လောက်ပဲယူလဲဆိုရင်35ရာခိုင်နှုန်းပြောထားတယ်နော်ဒါကြိုက်ကြလောက်ယူဒါကတော့ဘာလဲဆိုရင်စတင်မှာကောက်ကိုညှိပေးရမယ်ကိစ္စနော်ဒီတစ်ခုနဲ့တစ်ခုနဲ့ခွာလာပြလိုက်ခြင်းလည်းမတူဘူးပေါ့နော်ဟုတ်ပါနော်အဲ့တော့ကိုတို့ကဒါလေးကိုညီမချင်းထိုးမယ်ဝင်ကလေးစလိုက်မယ်2 plus 2 win page sorry win page by 2 enter ခေါက်လိုက်မယ်ဒါဆိုရင်ဒီနဲ့ဒီနေ့အတူတူပဲဟုတ်ပြီနော်အဲ့တော့သူ့ကြတော့ညီမချင်းသူ့ကိုယူလိုက်သူ့ကိုဘာလုပ်လိုက်မလဲဆိုရင်အမြောက် 0.35 enter ခေါက်ချလိုက်တော့ဒါဆိုရင်ရပါပြီပြီးသွားပြီအဲ့ဒီဂျားရဲမှာကိုတို့ကဒီမှာလက်သမားပင်ရအတွက်ပြန်ထည့်မယ်နော်ဒီကောင်တွေလက်သမားနဲ့ Manson နဲ့ Worker နဲ့ပြန်ထည့်မယ်ဆိုရင် Manson ကဘယ်လိုတွက်ထားလဲဆိုတော့ဒီမှာစားကြည့်လိုက်ပါနော်ညီမချင်းစားကြည့်လိုက်ညီမချင်းသူ့ကိုဒီအစားသူနဲ့စားနေဆိုရင်3ယောက်3စား3 in 1ပေါ့ပြောချင်တာတော့3 in 1ဆိုတော့ဒီ Manson ကိုလို Carpenter ကိုလိုချင်နေဆိုရင်သူကိုတို့က3 in 1ဆိုတော့4ကြိုး
4ပုံပုံ3ပုံပေါ့နော်ညီမြချင်းဟုတ်ပြီနော်ပေါင်းလိုက်ရင်4လေသူ့ကိုအမြောက် 0.75 ဆိုတဲ့ဒါနဲ့မြောက်ပြီးရင်ညီမြချင်းသူ့ထဲကနေပြီးတော့ -2 ကိုထုတ်လိုက်တာလေဒါသည်လက်သမားဟုတ်ပြီနော်ဒါသည်ဒီလက်သမားဖြစ်ပါတယ်ဒါသည်ခုနကပြောဒီလိုနှစ်ခုသည်အတူတူပါပဲအဲ့လိုပဲသူ့ကိုလည်းကိုတို့ကသူ့ကြတော့ကိုတို့ကဟိုဘယ်လိုပြန်လုပ်မလဲဆိုရင်သူ့ကိုလည်း35%ဖြစ်တဲ့အတွက်ကြောင့်မို့လို့ဟုတ်လားသူ့ကိုလည်းညီမချင်းသူ့ကိုလည်းထုံးစံတိုင်းလေးပဲကိုတို့ဘာလုပ်လိုက်မလဲဆိုရင်အမြောက် 0.75 နဲ့မြောက်ပေးလိုက်မယ်ပြီးတာလည်းညီမချင်းသူ့တွေကနေပြီးတော့ -2 ကိုနှုတ်ပေးလိုက်မယ်ဒါခေါ်လိုက်မယ်ဒါဆိုရင်ဒါရသွားပြီโอเคမယ်နော်ဒါဆိုရင်ကိုတို့ကညီလေးတို့ကဒီရှိမှကြည့်နေဟိုကရှိကနေပြီးတော့ဒီ material ကိုလှမ်းခေါ်မှာဖြစ်ပါတယ်နော်အဲ့တော့ထုတ်လို့ရည်ဒီမှာပဲပစ္စည်းတွေဒီအကုန်လုံးဘာလို့အောင်လဲဆိုရင်ဟိုလို့ယူရမှာဖြစ်ပါတယ်ညီမချင်းပြီးတော့ဟိုမီနိုဘက်ကနေဘာကိုခေါ်မှာလဲလို့မေးရင်เนาะဒီက 5 prime ကို sorry ဒီရဲ့ square feet ကိုခေါ်ပါမယ်เนาะ square feet ကိုခေါ်ပြီးတော့ပြီးရင်ဘာယူရမလဲဆိုရင်5 prime ကိုတော့ prime ကိုပေါ့เนาะ prime ဆိုတော့ဘယ်နားမှာလဲဆိုတော့ခဏလေးเนาะဟောတွေ့ပြီညီမချင်းထိုးပြီเนาะအဲ့လာပြီဒီလိုဘက်ကိုလာလိုက်မယ်နော်ညီလေးတို့ဘက်ကိုလာပြီးတော့တိုင်းကိုခေါ်တယ် enter ခေါ်လိုက်တယ်နေတာ spike ဆိုတော့ဒီအောက်ကကောနော် soft boot ဆိုတော့နော် soft boot ခေါ်လိုက်ပြီနော်ပြီးရင်ဘာကြံဦးလဲလို့မေးရင် carpenter worker လို့ကြံတော့မယ် carpenter worker ဆိုတော့ကိုကမင်းတို့ကိုဘက်ကိုပြန်ခေါ်သွားမယ်ဟုတ်ပြီနော်ဒီမှာကိုတို့ထည့်လိုက်တယ်3မျိုးထည့်လိုက်တယ်ဒီမှာသူ့ရဲ့ carpenter worker ဆိုတော့ဒီမှာ carpenter ကြည့်လိုက်နော် carpenter ညီမချင်းထိုးမယ်ခုနကဒီကလေးကိုသွားမယ်နော်ကိုတို့ဒီမှာတွက်ခဲ့တာ carpenter က worker ညီမချင်းထိုးမယ် minimize ချလိုက်မယ်ဒီကောင်ဒါဆိုရင် okay သွားပြီပေါ့နော်ဒါဆိုရင်တော့ကိုတို့ဗာပြောဒီ FC1 အတွက်ကိုတို့ထုတ်လို့ရအဆင်ပြေသွားပြီပေါ့နော်ဒါပေမဲ့လို့သူကတက်စင်ရေးမှာကြတော့ဒီကောင်နှစ်ချိန်ပြန်ပါမယ်ရပြီနော်ဒါပြီးသွားပြီကိုတို့ဒီမှာပစ္စည်းကတခါတည်းဝယ်ပြီးတော့ပထမအချိန်အတွက်ထုတ်လို့ရအတွက်လောကပါညာပြီးသွားပြီဆိုကိုတို့ဒီမှာပြန်ကြည့်ရမယ်ဆိုရင် stay ကိုပြန်ကြည့်ပြီရပြီနော်ဒါဆိုရင်ဒီမှာတခါတည်းဖြတ်ချင်တယ်ဆိုရင် installation ဒီမှာကြည့်လိုက်မယ် colon installation ဆိုရင်ကိုတို့ကဒီကောင်ဒီဘာနဲ့ပြန်ယူလို့ရလဲဆိုရင်ဒီကနေယူမယ်ဆိုရင်ညီမချင်းသူ့ကိုလမ်းတက်ခေါ်လို့ရတယ်ညီမချင်းသူ့ကိုလမ်းတက်ခေါ်လို့ရတယ်ဟုတ်မယ်နော်သူ့ကိုလမ်းတက်ခေါ်လို့ရတယ်အဲ့လိုပြီးသွားပြီဆိုရင်ကိုတို့ကဘာလို့ရလဲဆိုတော့နော်ကိုတို့ဘာလို့ရလဲဆိုတော့ဒီမှာ1နဲ့2နဲ့အတူတူပဲ3လည်း3ချိန်ထိလည်းအတူတူပဲအခုတော့ဘာလဲဆိုရင်3နဲ့စတာsorry ဟိုနောက်ဆုံးကောင်ကြမတူတော့ပွင့်လည်းပြောရတော့ဟိုကိုလိုကတ်လာလေးတော့ရိုက်တယ်ပေါ့နော်ဒီတိုင်းလေးပဲအလုံးရည်အတွက်ပဲယူထားတော့ပေါ့နော်ဘာကြောင့်လဲဆို10 8ဖြစ်တာပေါ့နှလုံးတော့သွားကွာနေတာပေါ့နော်နှလုံးတော့သွားကွာနေတာထုတ်လို့ထားတာတော့ဘာပဲဖြစ်ဖြစ်ဒီထုတ်လို့ရတော့ဒီတိုင်းပဲမှတ်တယ်တက်စင်ရေးကြတော့သူကနည်းနည်းလေးပြန် short လို့ရတယ်နော်10လုံးဒါ10လုံးသာကိုလိုလုပ်ခဲ့တာနော်1နဲ့2နဲ့မှာကိုတို့ကတက်စင်ရေးမှာ10လုံးဟုတ်ပြီနော်ကိုလုပ်ပြမယ်ပြဿနာမရှိဘူးနော်လုပ်ပြမယ်ရအောင်လုပ်ပြမယ်ဒါလေးကို control C control V လို့ချလိုက်မယ်နော်ဟုတ်ပြီနော်အဲ့တော့ကိုတို့ဘာပြီးသွားမလဲဆိုတော့ဒီမှာဒါလေးကဒီအဆင့်မှာဒီနှစ်ခုကပြီးသွားတယ်ပြီးသွားတော့ဒီ number 3ကိုစဉ်းစားတော့အေးဟုတ်ပြီ okay ဒီမှာ number 3ခုနကတော့ကိုလိုလုပ်လိုက်တာကဒါပေါ့နော်တက်စင်ရေးလုပ်လိုက်တာဒီကောင်နဲ့ဟုတ်ပြီနော်တက်စင်ရေးလုပ်လိုက်တာဆိုတဲ့အခါကျတော့ဒီကောင်ကိုဒီမှာကြည့်လိုက်အဝက်ကနေပြီးတော့ကိုတို့ယူလိုက်တယ်လေထုတ်လို့ရင်းနဲ့တက်စင်ရင်းနဲ့ကိုက2နဲ့စားထားတာဟုတ်ပြီလား2နဲ့စားထားတာဆိုတော့အားလုံးကဟို3ချိန်ဆိုတဲ့အတွက်ကြောင့်မလို့သူထည့်ရဟာကိုတို့ပြင်ရမှာတော့ okay နဲ့အဆင်ပြေတယ်နော်နောက်ဆုံး number 3လေးမှာကတ်တက်လုပ်ချင်တာအားပြကျွန်တော်တို့အမှန်တကယ်1က8တကယ်တော့ procedure ရဆို1က8ဒီနောက်ကကောင်ပဲ2ပါဒါပဲ2ပါဒီနှစ်ခုပဲ2ပါ8ရကောင်2နော်ပြောချင်တာက8ရကောင်မတူဘူးနောက်ကကောင်2ပါ
ဘာကြောင့်လဲ10လုံးသွားတာဟုတ်ထုတ်တာတော့10လုံးထုတ်ပါပထမဆုံးညီစဆင်ပါ7လုံးဆင်အဲ့တော့ကိုတို့ကဒီပတ်စံမှာတေးသေးချာချာလေးပြန်ပြီးတော့လုတ်ချင်နေဆိုရင်ဟောဒီ short corner လောက်ခါမျိုးမှာလုတ်လို့ရတယ်နော် short corner လောက်ခါမျိုးမှာလုတ်လို့ရတယ်ဒါကြောင့်အလုံးရည်ရ okay ရအောင်နော်အလုံးရည်ရ10လုံးနဲ့ရှင်တော့မလုတ်ချင်တော့ဘူးဆိုလည်းဘာမှပြဿနာမရှိဘူးဘာမဟုတ်နည်းနည်းလေးတိကျကြတယ်ဗျာဟုတ်လားဒီမှာကွာနေတာကြီးပဲဗျာဆက်မှမဟုတ်တာဟုတ်လားဆက်မှမဟုတ်တဲ့ခါကျတော့ဟောဖြစ်မှာပေါ့ဒီလိုပြောစရာတော့ရှိတယ်နော်ဆက်မဟုတ်တော့ဒီလိုပြောစရာတော့ရှိလာမယ်အဲ့လိုရှိလာမယ်ဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ရတယ်လေပြဿနာမရှိဘူးခုနကတော့ကိုလိုဒီဘက်ကိုသွားမယ်ဆိုရင်ဒီဘက်ကိုသွားမယ်သွားပြီးဆိုရင်ခုနကတော့ကိုလိုတွက်ခဲ့တာဒီဒါ10လုံးစာအဲ့တော့ဘာနဲ့မြောက်လဲဆိုရင်ဟို8နဲ့မြောက်10နဲ့ပြန်စား10မှာဒီလောက်8အောင်မှာ8လုံးမှာဘယ်လောက်လဲဆိုတော့လေဒီမှာချင်းဒီလိုလဲသူ့ကိုဒီဟုတ်လားမြောက်8နဲ့မြောက်စား10နဲ့ပြန်စားဟုတ်နော်8နဲ့မြောက်10နဲ့ပြန်စား control C control V ဒါပဲတော့ကအဲ့လိုဖြစ်နေရမယ်ရမယ်နော်အဲ့ဒါဆိုရင်အခုခုနကလိုပြန်သွားမယ်နည်းနည်းတော့ဟိုဖြစ်တယ်နော်ဟိုပြောအဆင်မပြေပြောဟိုအောင်လားနော်တူတော့လောက်ရမယ်ဘာကြောင့်လဲဆိုတော့ကိုတို့ဒီဘက်ကဒါယောက်ျားလေးနဲ့တော့တိတ်မကိုက်ပဲပြီးတော့ဒါလုတ်နေတဲ့လုတ်ထိုက်တဲ့ကိစ္စညီတို့သိကိုသိရမယ်နော်ဘာကြောင့်လဲဆိုတော့ပြဿနာကိုဖြေရှင်းကြအောင် site ထဲမှာတကယ်ပြဿနာဖြစ်လာရင်ညီတို့ပြဿနာဖြေရှင်းကြအောင်ဟုတ်လားပြဿနာဖြေရှင်းကြအောင်လို့ပါကွယ်အဲ့တော့အခုဒီမှာမင်းတို့ကိုပြန် share လိုက်မယ်ရောအဲ့တော့ခုနကမတူတော့ all sorry နော်ခုနကဒါကဒီလိုသွားလုပ်လိုက်ရမယ်ညာချင်းဒီပေါ်သွားယူညာချင်းဒီပေါ်သွားယူဟုတ်ပြီနော်ဒါဆိုရင်ကိုတို့ကဒီမှာတက်စင်ကြီးမှာဒီလိုကွဲသွားပြီပေါ့နော်မတူတော့ဘူးပေါ့နော်ဘာကြောင့် installation column လုံးရည်ရဲ့ဟိုနဲ့မတူတော့ဒါဆိုရင်ဒီကြတဲ့ dismantle ကြတော့ခုနတော့ဟာမှာကိုတို့ပြန်ပြီးတော့သွားပြီးပြင်ရမယ်နော်ပြန်သွားပြင်ရမယ်တခါတည်းပြင်ထားလိုက်မယ် dismantling မှာကိုတို့ဒီမှာဟောမလားဒီကောင်ကသူ့လိုပဲလေ copy လေးကူးရပြီးတော့ control C control V လို့မြောက်ထားလိုက်ဒီမှာသူ့ရဲ့ရှစ်လုံးသားရရှစ်လုံးသားဒီကောင်ပြန်ဖြတ်တာပဲဟုတ်ပါလားတခါတည်းကျတော့ဟိုပြဿနာတုံးတရားအကြောင်းတရားကြောင့်ကိုတို့ကဘာဖြစ်သွားတတ်တယ်လဲလို့ညီလေးတို့ဟိုပြောမယ်ဆိုပြဿနာတက်သွားတယ်အိမ်မှာဖြစ်ရတော့မရှင်းရတော့မှဆိုခုနကလိုမျိုးမနစ်မနာဖြစ်အောင်တိကျဟုတ်တော့ကွာမျက်နှာမဖြစ်အောင်တတ်နိုင်တယ်လို့သူတာနေနေကိုတာနေနေဒါမျိုးလေးဖြစ်အောင်ကိုဘက်ကပြန်ပြီးတော့လုပ်ပေးနိုင်အောင်ပေါ့နော်ကိုဘက်ကခွင့်ချစိတ်ဖြတ်ထားဒါအနည်းဆက်ဆုံးပေါ့နော်ကိုပလန်ဒီတိုင်းသွားမယ်ဆိုရင်တော့ပြရှင်းတယ်လေပြောင်းတော့ကိုကပလန်ကတစ်မျိုးသွားတာတစ်မျိုးဆိုရင်တော့နည်းနည်းလိုက်ရှင်းရတာခက်တယ်ပေါ့နော်ဘောပေါက်လားဘာလို့ဒါတွေကိုလှုပ်ထားခြင်းအပြင်ညီတို့က site ထဲမှာပါလဲဆိုရင် material ပါ control လုပ်ထားလို့လားနော် material ပါ control လုပ်ထားလို့လား labor တို့ခုနပြောလို့မျိုးကိုယ့်ဘက်ကနေချိန်ပြဒါတော့ဘယ်တော့ထက်လူဒီလောက်ပါရင်တော့အဆင်ပြေတယ်ကိုဘယ်လောက်နဲ့တွက်ထားတာလဲဘယ်လောက်နဲ့ချိန်ထားတာလဲပေါ့နော်လူကြီးပါစံဘယ်လောက်နဲ့ချိန်ထားတာလဲဒီတက်များလာမယ်ဆိုရင်တော့ကိုယ့်ဘက်ကဘာတွေပတ်ဖို့ပေးရမလဲများလာတယ်လောကများလာတယ်ကိုယ့်ဘက်ကပတ်ဖို့ရတာပုံများနေပြီဟုတ်ပြီနော်ကိုကဘာလဲဆိုတော့ဒီချာလေးဖြစ်စေချင်လို့ဒီလိုနည်းနည်းဒီကနေပြီးတော့အချိန်ကသွားတာပေါ့ပဲ10ရက်ကျော်လောက်ကြာနေတာပေါ့ဟိုဘက်ကိုသွားတဲ့ခါကျတော့အရင်မြန်သွားတယ်။ဘာကြောင့်ဒီကနားလဲသွားတယ်ငါညီတို့ကိုကမှာချတဲ့ဒီဘယ်လိုဆက်ကျူးဆွဲတာတွေကသဘောပေါက်ပြီးနားလဲသွားပြီနိ။ resolution တွေထည့်တာအစားအော်ဒါဒီလိုထည့်ထားတယ်ငါဒီလိုမှာလို့ရတယ်ဆိုတော့သဘောပေါက်ပါတယ်။တို့ဆိုရင်တော့သိအဆင်မပြေဘူး။နော်တင်တန်းပုံစံမျိုးဆိုရင်တော့လောလောလေးတယ်။ခုနကတရားတွေပြကြအောင်လို့တော့ကိုက B တစ်ခုလောက်ဘာမှမဟုတ်ဘူးဆိုရင်ကိုတို့က extra of cost ဆိုတာတစ်ခုလောက်ချပြလိုက်ပြီးextra cost တစ်ခုက base of quantity တစ်ခုလောက်ကိုပေးလိုက်ပြီးသွားပြီဆိုရင်ကိုကအချက်ကျူးတွေဆွဲပြပြီးတော့ result တွေထည့်တယ် update တွေလုပ်တယ်ကွာဆိုတာပြီးသွားပြီးစပြတ်သွားနော်ဒီမှာ1ရက်ပြတ်2ရက်ပြတ်3ရက်ပြတ်တင်တဲ့ပုံစံ style ဆိုတော့အဲ့တော့ပဲတွားရတယ်ဒီလိုမျိုးအနုစိတ်ကြောင်ပေါ်လို့မရအောင်အဲ့ဒီကကိုကအနုစိတ်ကြီးတွားကြတော့အချိန်ဆွဲတဲ့သဘောပါနော်ဒီမျိုးမိကြပါနဲ့ညီလေးတို့ကပို့ပြီးတော့အဆင်ပြေအောင်ပို့ပြီးတော့တက်စေဆိုတော့ကိုယ့်ဘက်ကအချိန်ယူလိုက်တဲ့သဘောပါနော်ဟုတ်လားဘယ်လိုပဲဖြစ်ကိုအနေနဲ့ဒါဘာပဲပြောဟို free ပဲတင်ငွေကြေးပဲတင်ဘာလဲဆိုတော့မချောမချန်တင်တာတော့အကောင်းဆုံးပဲเนาะဒါလေးကိုဒါဘာပြောတွေ့ကြပါပဲလေဒီနေပယ်လေးကချင်းလေးပဲငါတို့တော့ဒီလိုတင်လိုက်တာငါတို့ကဒီလိုကိုမင်းတို့ကဒီလိုဆိုတော့ဒီလောက်ပဲတင်ပါပေါ့ဆိုတော့မဖြစ်အောင်ကိုလက်ရှိ price တာတင်လိုက်ဒီတိုင်းပဲเนาะဟုတ်လားအခါချင်းငွေယူတင်တယ်ဒီတိုင်းပဲကိုမလျှော့ပါဘူးโอเคပါเนาะအဲ့တော့ဆက်သွားမယ်ဆိုရင်ခုနကတော့ဒါလေးကိုလုပ်ပြီးသွားပြီဆိုရင်ကိုတို့
ဒီဘက်ချမ်းနေပြီးတော့ဘာကိုယူလို့ရမလဲဆိုရင်ခု installation ကဒီ dismantle ပေါ့နော် dismantle ရဒီကောင်ကိုယူလို့ရတယ်နော် dismantle ရယူမယ်ဆိုရင်တဲ့တဲ့ပဲဒီကောင်လေးယူလိုက်မယ်ဒီကောင်ဒီပထမဆုံးကောင်ဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုဘက်ကိုသွားမယ်ခုနကတော့အပေါ်ဆုံးအောက်ဆုံးမှရေလုတ်ခဲ့တဲ့ကောင်ဒီကောင်ကိုယူမယ် enter ခေါက်မယ်နော်ညီမချင်းထိုးမယ်အဲ့တော့ဟိုမှာညီလေးတို့ခဏကြံနေလိုက်ပါခဏရှီချိတ်နေပါပါဆိုတော့ပါ okay သိမထပ်ပါဘူးเนาะပြရမယ်ညီမချင်းထိုးမယ်နော်ဒီကောင်လုံးကြီး prime ပါလားဟောဒါကမှန်ပါတယ်တကယ်တမ်းတော့ငါညီယူတင်တာကအကိုတနည်းအကိုတွက်ပြရဲပေါ့နော်ဒီကောင်ကိုယူတင်တာပုံမှန်30ဆိုတဲ့တွက်ပြတဲ့ကောင်ကိုယူတင်တာဟုတ်တယ်နော်20တွက်ပြတဲ့ကောင်ကိုယူတင်တယ်ဘာကျိုးလဲဆိုတော့ဒါတကယ်ကုန်ပါလေမင်းရော့သွားရင်မင်းလုပ်တယ်မှာမအောင်မြင်တော့ဟုတ်တယ်မှန်တယ်ဟုတ်တယ်ဟုတ်ပြီနော်ဒါဆိုငါညီတို့ကြိုးစားရတော့ဝမ်းသာတယ်ကျေးဇူးတင်တယ်ဘာပဲပြောကိုတင်မှန်းအကျုံတတ်တော့ပေါ့နော်ဟုတ်တယ်မှန်တယ်နော်အဲ fabricate မှာကိုတော့ပစ္စည်းထိပ်ကိုထည့်ရမယ်နော် stair ကတော့အပြည့်ထည့်ရမယ် stair ကိုသွားပြီးတော့ဟိုနဲ့သွားယူရင်သွားပြီဘာလို့လဲ stair ကထုတ်လို့ရတော့နောက်ထပ်သုံးဖို့ဆိုရင်မရဘူးတော့မဟုတ်ဘူးပေါ့ကွာရတော့ရတယ်ပေါ့ကွာဒါပေမဲ့မှားတဲ့ချိန်တော့ stair တစ်ခုသာတော့မှားကုန်မှာခုနဒီကမှားတဲ့တရားဒီဘာနဲ့ပဲကုန်သွားလို့ဆိုရင်ကောင်လာနဲ့ကုန်သွားပြီထပ်မစင်စားတော့နဲ့ခွာပြီဆိုရင်အဆုတ်ပဲရမှာအကောင်းမရဘူးဟုတ်ပြီနော်အဆုတ်ပဲရမှာအကောင်းမရဘူးရမယ်နော်အဲ့တော့အကိုတော့ဘာလုပ်ရမလဲဆိုရင်ဒီကောင်ကို stair ကြတော့အပြည့်ယူတယ်ရမယ်နော်ညီမချင်းထိုးပြီးဒိုးပြီးတစ်ဖက်ကိုအဲ့တော့ဟုတ်ပြီနော်အဲ့တော့ stair ကိုရှာမယ် stair ကိုရှာမယ် forward grounding နော် concrete work RCC concrete work for stair လာပြီနော်အဲ့ဒီမှာ rebar ပြီးသွားပြီ rebar ပြီးတော့ forward ကိုစဉ်းစားမယ် forward ကဒီမှာ3 time နဲ့လာတယ်နော်ဟုတ်ပြီနော်အဲ့တော့သေချာဒီ detail တွေကိုသွားဒီ detail ကိုသွားမမောင်းအောင်ဟုတ်ပြီနော်ဒီ detail ကိုသွားဒီ detail ရဲ့လက်ရှိအမှန်ထွက်တဲ့ဟာကိုလုပ်ချင်ပြန်လောက်ရတယ်နော်ပြန်လောက်ရတယ်နော်ပြန်လို့ဆိုကိုညီတွေအဲ့ဒါမခွဲချမ်းမစိတ်ဖြာတတ်ဖြစ်သွားမယ် estimate ကတော့ estimate ပဲသူ့ကိုတော့ follow up လိုက်ရတာပဲတိုးတော်လည်းပဲသူတော့ကိုသွားမဲ့ procedure တိုင်းပဲကိုကဘာပြန်လုပ်ရတယ်ဆိုရင်ပြန်ခွတ်တော့ရတယ်ဒီဘာဝဘောတဲ့ဒီမှာလာပြီး forward ဆိုဒီမှာမှန်တယ်ဒီမှာနော်တွေ့ရပါယူထားမှန်တယ်တရားလေးပဲယူလိုက်တယ်နော်တရားလေးယူလိုက်တယ်ယူလိုက်ပြီးသွားပြီဆိုရင်ဒီမှာ forward fabrication ဆိုတဲ့အတွက်ကြောင့်လောကပစ္စည်းတွေထည့်ရတော့မယ် soft boot ပေါ့နော် soft boot ထည့်လို့ဆိုရင်ညီမချင်းထိုးမယ်အဲ့တော့ကိုကဒီဘက်ကိုရောက်နေမင်းတို့ကတော့ဟိုဘက်မှာကြံနေခဲ့နော်ကြံနေခဲ့မယ်ဆိုတော့ B ထဲမှာခုနကတော့ forward 3 times ဆိုတော့ 5 prime ပေါ့ဒီကောင်မှာအဲ့တော့ဒီမှာ3ချက်ခွဲမယ်မင်းဘလို့မှကိုဘာလို့မရဘူးလဲကိုကြီးတို့ဘာလို့မရဘူးလဲဆင်လို့မရဘူးလက်ခံတယ်နော်မင်းတို့3ချက်ခွဲနေကြတယ်အဲ့စတရားကြီးဆင်လို့ရအောင်စဉ်းစားမရဘူးနော်အဲ့တော့ဟိုမှာဘောကလန်ဒီကုန်ရိုက်တာနဲ့ကုန်နေပြီဗိုက်ပြားတွေခင်းစရာလုပ်လို့မရသေးဘူးဘေးတောင်တွေမတောင်သေးဘူးလေကစားနေရိုက်လို့မရသေးဘူးဟုတ်ကလားအဲ့တော့ကိုဒီကောင်ကိုဘာပြန်လုပ်မလဲဆိုရင်အမြောက်သူက3ဆိုတော့3နဲ့ပြန်ပြောက်တယ်ဟုတ်ပြီနော်3နဲ့ပြန်ပြောက်တယ်ဟုတ်ပြီနော် sorry ဒါဟိုဖြစ်ရမှာနော်ဒီကောင်ကဟိုဖြစ်ရမှာ soft boot သွားလို့နေတယ် okay ဒီကောင်ပြန်ဖြစ်လိုက်မယ်နော် soft boot ကိုပြန်ယူလိုက်မယ်soft boot ကိုတို့ဒီမှာ soft boot ကဟို
စောက်လို့ဟာမျိုးကတော့ပြဿနာမရှိဘူးတစ်ကသဘောပေါက်လားငါတို့သာပြဿနာရှိတယ်စောက်လို့ဟာမျိုးက तू ကတန်ငန်းမှုလောက်ဆိုတော့မဆိုးသေးဘူးလေကားတယ်ဒါပေမဲ့ခုနပြောတဲ့မျိုး तू က3နဲ့စားထားလို့3နဲ့ပြန်ပြောင်းတယ်Oh sorry ဟုတ်ပြီ control z ဟိုမထည့်လိုက်ဘူးအမြောက်မထည့်လိုက်ဘူး sorry အမြောက်3 enter ခေါက်လိုက်မယ်ဘာလဲတော့ဘာလဲနောက်တော့ကွာခဏလေးကွာညီမချင်းထိုးမယ်ကွာကိုဓာကြီးကွာဒီကစော့ဘူးကွာအဲ့ဒါကိုကွာဒီနောက်ကနေပြီးတော့control shift 3 enter ခေါက်လိုက်ရတယ်နော်ဒီညီမချင်းဒီကတန်ရရိုက်တန်လို့ဟာမျိုးလည်းသွားပြီးတော့ဘယ်လိုပြောမလဲသုံးနဲ့သွားမစားနဲ့သိပြီလေရိုက်တန်အောင်လို့ဖြောင်းပြီးပြန်ရိုက်ပါလားအဲ့ဒါအရေးကြီးတယ်နော်ဒုက္ခပဲဘယ်လိုဖြစ်နေပါလဲဟုတ်ပြီကွာအမြောက်3ကွာရောဟုတ်10ကျန်မှန်သွားပြီဟုတ်ပြီနော်ညီနာချင်းခုနကတော့တန်ကိုလည်းကိုတို့က3နဲ့ပြန်မြောက်တယ်အရေးလည်းမရအောင်မြောက်3ဟုတ်ပြီနော်အဲ့လိုပြန်မြောက်သိပြီနော်သူကတေးကြတယ်ကွာဟိုကတော့3နဲ့မစားထားဘူးဘုံမလည်းပြောရရင်တော့ဒီဟိုကတော့စားမထားဘူးလူကတော့မစားထားဘူးလူကတော့ယူလို့ရတယ်လူကတော့တဝက်စီခွက်ချလိုက်ရင်ရတယ်ကာပင်တာရဲ့ဟွာရဲ့တဝက်စီခွက်ချလိုက်မင်းတို့ဘက်ကပဲပြန်လာမယ်နော်အဲ့တော့ဒီဘက်ကိုပြီးတော့မှပဲကြည့်လိုက်တော့နော်ပြီးတော့ကို recording နဲ့မှလည်းရှိနေတော့ပြဿနာမရှိပါဘူးနော်အဲ့တော့ဒီမှာ format ကိုဒီမှာကာပင်တာဒီလောက်တွက်ထားလို့ဆိုရင်ကိုတို့ကခုနလိုပဲညီမချင်းသူ့ကိုဒီနှစ်နဲ့စားလိုက်ထုတ်လို့ပဲတက်စင်တယ်ညီမချင်းသူ့ကိုဒီစားနှစ်နဲ့စားလိုက်ဟုတ်ပြီနော်ပြန်ဖြတ်မှာကကြတော့ညီမချင်းဟုတ်လားပေါ်နေတဲ့ပြဿနာမရှိဘူးအမြောက်ဟုတ်ပြီနော် 0.75 sorry 0.35 35ရာခိုင်နှုန်းဟုတ်ပြီနော်ညီမချင်းသူ့ကိုဒီမြောက် 0.3 or 0.35 ရပါတယ်ဒါပဲထုတ်လို့နော်ထုတ်တယ်ဖြုတ်တယ်ဆင်းတယ်ဖြုတ်တယ်ပေါ့နော်โอเคဒီဘက်ပြန်သွားမယ်အဲ့တော့အခုကိုတို့ထည့်ရမှာဒီမှာကပ်ပင်တာထုတ်လို့ရည်အတွက်ညီမချင်းထိုးမယ်ခုနကတော့တက်ကလေးကိုပြန်သွားမယ်နော်ဒါလေးကိုယူမယ်ပြီးဝါကညီမချင်းထိုးမယ်ဒီလိုဘက်ကိုပြန်လာပြီဒါလေးယူလိုက်မယ်ဒါဆိုရင်ကိုတို့ကထုတ်လို့ရအတွက်ပြီးသွားပြီနော်ဒီမှာထုတ်လို့ရအတွက်ပြီးသွားပြီဒီမှာကိုတို့ပေါင်းချင်းတွေမချသေးဘူးပေါင်းချင်းချကြတယ်လေဘာမှမကတ်ဘူး control C ဆိုပြီးရှာစရှိတဲ့နေရာနေပြီးတော့သူ့ရဲ့ဒီမှာအဆုံးထိအောင်ခဏရာချလို့ control V လို့ဖြစ်ချတာတော့တူပေါင်းလို့ပြီးတော့မှလိုက်ဖြစ်လာတစ်ခုနဲ့တစ်ခုကြားမှာပြီးတော့မှလိုက်ဖြစ်လာနော်မလိုတာလေးလိုက်ဖြစ်လာအဲ့တော့မလိုတော့ဒီကောင်ဖြတ်လိုက်တော့မရှိတော့ဘူးလို့ဖြတ်ပါနော်အားဖြစ်တယ်နော်အဲ့တော့ဒီ fabricate အတွက်အချိန်ပဲဒါပဲ flowing and slack သူဒီလည်းပဲပုံဝင်လည်းပြောရရင်ဟိုတစ်ချိန်ဟိုခွင့်နဲ့ဆို2ချိန်ပဲရှိတော့အပေါ်မှာ ruby ပဲကျန်တော့တယ်တကယ်တော့ပြန်သုံးလို့ရမယ်ဆိုရင်တောင်းပါလေဘာကြောင့်လဲဆို ruby ကြတော့လေသုံးလို့မရတော့ဘူးပိုက်ပြားပဲသုံးရအောင်၄တောင်သုံးလို့မရတော့အဲ့ကျန် slack တွေပြန်ဖြတ်ပေါ့ကွာပြန်လွတ်သွားကတော့ရှိတာဒါတွေကတော့ဘာလဲဆိုရင်စဉ်းစားမယ်ဆိုရင်တော့တော်တော်ခက်ခက်ချက်စဉ်းစားရတယ်နော်တော်တော်ခက်ခက်တွေးရတယ်ညီတို့တကယ်အလုပ်လုပ်ဖို့လိုအပ်တယ်ကွာနော်အလုပ်လုပ်ပြီးနေဒါကိုသွားပြီးတော့ချင်းချင်းတော့မရပြန်ဒါပေမဲ့ကိုကညီလေးတို့ကိုဘာလဲဆိုတော့ material issue ကိုမှားတတ်ဖို့အတွက်အဓိကထားပြန်တယ်နော်ဟုတ်လားဖော်ဝါပြီးဒါပြီးပုံမှာတော်ပဲရှိတော့မယ်လေစားရင်2နဲ့စား3နဲ့မစားနဲ့ရှင်းတယ်နော်ဒါပေမဲ့ခုနပြောလိုမျိုးပထမမှားတဲ့အချိန်မှာပါလေပထမမှားတဲ့အချိန်မှာငါတို့ကိုအပြည့်မှာလာတယ်သိထားဖို့ဟုတ်ပြီနော်အခုကိုတို့ဒီဟောပူတင်တော့လည်းပူတင်ရောက်3ချိန်3နဲ့ဟိုstir တော့လည်း stir ရောက် stir တော့တစ်ချိန်ဆိုရင်မဲ့လို့သူ့မှာပြန်ဖြုတ်ဖို့က slap ပြီးမှဖြုတ်လို့ရမှာဖြစ်တယ် slap ပြီးမှဖြုတ်ရမှာဖြစ်တဲ့အတွက်ကြောင့်သူ့ကိုမျောလင့်စရာမရှိတော့တဲ့အတွက်ကြောင့်ကိုတို့က flowing and slack ခင်းတယ်ဒီ90 30လေးကိုတဝက်သွားလောက်လို့လည်းဘယ်သူမှခွင့်မပြုမှာမဟုတ်ဘူး
အဲ့တော့ဒီပြင်လုံးစာကိုကရိုက်ရမယ်ဖြစ်တဲ့အတွက်ကြောင့် material ကို fully အပြည့်မှာ material fully မမှာဘဲနဲ့စမပြေဘူးအဲ့ကြတော့ဘာလို့ပြရှိလဲဆိုရင်အကိုတို့ကအပေါ် ruby လို့ဟာမျိုးကြတော့အကိုတို့မှားရမျိုးတော့အဲ့ဒီပစ္စည်းလောက်နဲ့အကုန်လောက်တယ်တစ်လဲလောက်တယ်ခုနကပြောတဲ့အထက်သားလဲလောက်တယ်အဲ့တော့ ruby မကြရင်ဘာပျောက်သွားမလဲဆိုရင် material ပျောက်သွားတယ်လောက်အားကမကြရှင်းလားမသိဘူးလို့သဘောလားโอเคလားဟုတ်ပြီနော်အကိုကစဉ်းစားပြနေတာနော်ဟိုဟာဖြစ်အောင်လို့ကိုကြီးတွေမအောင်ဟုတ်လားဒီနေရာမှာတော့ခုနပြောလိုမျိုးဘာဒီမှလည်းမသိဘူးတော့ထင်ရင်လည်းထင်နေပါလိမ့်မယ်အဆိုင်ထဲရောက်လာရင်အကိုပြောတဲ့ဟာတွေကတော်တော်လေးငါးကြီးတို့သဘောပေါက်ပါလိမ့်မယ်โอเคမယ်နော်ဒါဆိုရင်ကိုဒီကနေပြီးတော့ flowing and slack ကိုထုတ်လို့ရလို့ဖို့အတွက်တစ်ဖက်ကိုသွားမယ် flowing and slack ထုတ်လို့ရလို့ဖို့အတွက်ပစ္စည်းကိုတော့အပြင်မှာဖြစ်တဲ့အဲ့တော့ flowing and slack ကိုကိုကြည့်မယ် being and slack ပေါ့နော်ကိုကလည်းကွာကြတာကွာ concrete ကွာ for slack river ကွာဒီကြည့်လိုက်ကွာအဲ့လိုလုပ်တာငါမကြိုက်တာပဲနော်ဘယ်လိုပဲဖြစ်ဖြစ်ဒီမှာကွာနော်သူကဘာလဲဆိုတော့ being က being တက် flow က slack က slack တက်တွက်ထားတဲ့အခါကျတော့ဟိုပြန်ပေါင်းထုတ်တွေလုပ်နေရတယ်နော်ဟုတ်လားလွယ်လွယ်ကူကူနဲ့ဟာဆိုရင်ဖြတ်မရဘူးခက်ခက်ခဲခဲကိုရအောင်တွက်တာနော်အာယုံနောက်အောင်တွက်တာဒီမှာဒါဆိုရင်ကိုတို့ကဒီခဏလေးဒီကောင်ကိုထားလိုက်တော့ဟုတ်ပြီနော်ခဏလေးထားလိုက်အောင်မယ်ထားလိုက်ပြီးတော့ဟိုဘက်ကိုသွားပြင်မယ်နော်ညီလေးတို့ဘက်ကိုလာပြီးပြင်မယ်ပေါ့ဒီမှာစပြင်မယ်ပေါ့နော်အဲ့တော့ဒီကောင်နဲ့တန်းတန်းလေးမှာပဲညီလာချင်းကိုကဒါ plus ဟုတ်ပြီနော်သူက3ချိန်နေလောက်ထားအတွက်ကြောင့်ကိုက3ချိန်တွေကိုလဲလိုက်မယ်ခဏလေးပေါ်သွားမယ် beam ကိုသွားမယ် flow beam ဖတ် flow beam နော်သေတာတက်တာချင်တာနော် flow beam ဟုတ်လားဒီမှာ concrete work ပေါ်မှာ forward ရှိတယ် landing beam နဲ့ဒီမှာဆိုပဲနော်ဒီမှာဒီလောက်လေးနဲ့လာလောက်ထားတယ်နော်မခွဲတဲ့တာတွေကိုခွဲထားတယ်ခွဲတဲ့တာမခွဲဘူးခွဲတဲ့နဲ့ခွဲတာအတွက်ကြောင့်မလို့ပြန်ပေါင်းလာတွေကဒုက္ခတွေရောက်ဟုတ်ပြီနော်ပေါ်မှာ root beam နဲ့ဟောဒီမှာလာပြီး first flow beam နဲ့ဒါနဲ့ပေါင်းအောင်ပါအလုံး3 တိုင်းနဲ့သူတွက်ထားတယ်နော် enter ခေါက်လိုက်ရပြီနော်အဲ့တော့ဒါလေးတွေကိုအရင်ဆုံးပို့ထုတ်မယ်ညီမချင်းအဲ့တော့အပေါ်စီးထက်မသွားတော့ဘူးအဲ့တော့ကိုတော့ဘာကိုကြည့်လိုက်မလဲဒီမှာကြည့်လိုက် row number ဘယ်လောက်လဲဆို231ဆိုတော့ကိုတို့သိကြတယ်သူ့တိုင်းပဲ231ဆိုတော့ sorry ကြည့်လိုက်မယ်နော်231ဆို232ဖြစ်တယ်ဟုတ်ပြီနော်ညီမချင်းဟုတ်ပြီနော်ဒီလိုလုပ်လိုက်လို့ရပြီဒီလိုလေးပေါင်းသွားလို့ရပြီစင်တာတိုင်းလေးပေါင်းသွားလို့ရပြီဟောဒါတွဲလိုက်တွဲကြပါလားနော်အဲ့တော့ကိုမကိုတို့ကဘာလဲဆိုရင်ဘာလို့လဲ fabrication FRI fabrication စဉ်းစားမယ် I am sorry I ဘာလဲနော် I am S နော် installation DIS နော် this နော် D အဲ့တော့ကိုတို့သူ့ကိုဘာ sorry ဒါမလို့လို့မရသေးဘူးသူကဘာလုပ်ထားလဲဆိုရင်သူကလေးနေတယ်ပေါ့နော်ညချင်းထုံထားဘယ်လိုဖြစ်သွားပါလဲတေးသွားနော်အဲ့တော့ရတယ်ဒီစာမရှိဘူးသူ့ကို3နဲ့မြောက်လူရရ2နဲ့စအဲ့တော့3/2နဲ့မြောက်တနည်းအားဖြင့် 1.5 နဲ့မြောက်ဒါဆိုရင်ကိုလိုရတယ်ဟုတ်ပြီနော် sorry ဒါပစ္စည်းကြတော့ကိုတို့က3နဲ့မြောက်ပြီးယူမယ်ဟုတ်ပြီနော်ဒီ soft တွေပါလေအကုန်လုံး3နဲ့မြောက်ပြီးယူမယ်အဲ့တော့လာပြီးဒီထဲကိုသွားပြီးသွားတဲ့ခါကျရင်ကိုတို့ကဒီမှာဘာကိုယူမှာလဲဆိုတော့ forward slack ကိုယူမှာဖြစ်တယ်အဲ့တော့ညီမချင်းသူ့ကိုသိကျင်တယ်ဆိုရင်တော့ခုနကအထဲကိုသွားမယ်သွားပြီးတော့ခုနကဒီက square feet ဟုတ်ပြီနော်ဒါ slack ရဲ့ square feet ပလက် beam ရဲ့ square feet ပါပေါင်းအောင်ဆိုတပြိုင်တည်းလောက်အောင်ပါလေနော်တပြိုင်တည်းလောက်အောင်ပါဒီစားဘာပြီး flow beam ဆိုတော့နော် flow beam flow beam ဒီမှာအဲ့တစ်ခုပေါင်းပါရတယ်ဒါကကိုရမယ်ဟုတ်ပြီနော်အပေါ်ကတ်လိုက်ပြီအဲ့တော့ပထမဆုံး soft root အတွက်ကိုသွားမယ်ဒီလိုအဲ့ဘက်မှာနေပါအဲ့တော့ကိုအောက်ပြန်ဆင်းမယ်တော်တော်အောက်ပြန်တွေ့ပြီနော် soft root မှာဒီကောင်ကိုတီးမယ်အမြောက်3နဲ့မြောက်မယ်ဘာလဲဟာဒီကောင်ဒီဘက်မြောက်ဒီဘက်ရောက်တာအမြောက်3နဲ့မြောက်
နော်ကုန်မယ်နော်သွားပြီးတော့အဲ့ဒါလေးလည်းသွားပြီးတော့ဆက်လက်ရိုက်ဖို့အဲ့ဒီက estimate တိုင်းသွားမှာလို့ကတော့ကွဲပြတာမှတ်တော့ဆက်လက်ရိုက်လို့ရမှာမဟုတ်တော့နော် prime ကိုဒီတော့ equal ခေါက်ပြီးတော့ပဲကိုခေါ်လိုက်အောင်မယ် 5 prime ကိုတော့ခေါ်မယ် enter ခေါက်မယ်နော်ပြီးရင်သူ့ကိုအမြောက်3နဲ့မြောက်မယ်နော်3နဲ့စားထားတဲ့အတွက်မြင်ချင်းတန်ရိုက်တန်နေ enter ခေါက်ခေါ်လိုက်တယ်ပြီးတဲ့အခါကျမှပဲဒီဘက်မှာအမြောက်3ဆိုပြီးလုပ်လိုက်တယ်အဲ့တော့ညီလေးတို့ကိုဟိုကဒီဘက်ကနေပြီးတော့ကိုယ့်ရဲ့ sheet ကိုပြန် share လိုက်မယ်အဲ့တော့ဒီလိုကိုလိုဒီလိုရသွားပြီပေါ့နော်ဒီကောင်နဲ့ထုတ်လို့ရတွေပါရသွားပြီဟုတ်ပါနော်ထုတ်လို့ရတွေရသွားပြီဆိုတော့ကိုလိုဒီဘက်ကနေပြီးတော့လူထည့်တော့လူထည့်တာတော့ထည့်ထားပြီဘာထည့်တယ်လဲ select ကိုထည့်ရတော့နော် select ကိုထည့်ရဖို့အတွက်ကိုအကိုတို့ကခုနကကိုပြောတယ်ဘာလုပ်လဲဆိုရင်လက်ရှိရလာတဲ့လူဦးရေနော်လူဦးရေကိုအကိုတို့ဘာလုပ်လဲ2နဲ့စားမယ်နော်လက်သမားကိုလည်း2နဲ့စားမယ်ပြန်ကိုလည်း2နဲ့စားမယ် sorry labor ကိုလည်း2နဲ့စားမယ်အဲ့တော့ဒါလေးကိုပေါ်ကတ်လိုက်ပြီဒီ row လေးပါဒီမှာ carpenter ညီမချင်းထိုးမယ်တစ်ဖက်ကိုသွားမယ် carpenter ဒီမှာဒါရှိတယ်အဲ့ဒါကို T 2နဲ့စား worker ညီမချင်းနော်ဒါကြီးစား2နဲ့စားနော်ရထွက်သွားပြီဒါဆိုရင်ဒီမှာပစ္စည်းကို labor cost ထွက်နေပါပြီဟုတ်ပြီနော် labor cost ထွက်ပြီးပစ္စည်းကိုလည်းထွက်သွားပြီရမယ်နော် select ဒါဘာလဲဒါဆို installation sorry fabrication လုပ်တာโอเคမယ်နော် form ကလည်းနောက်ဆုံးဘာကြံမလဲဆိုရင်ကိုတို့ installation dismantle ကြံမယ် stair ရအဲ့တော့ဒီကောင်တွေရဲ့ဟိုဟာတွေကဘာတွေလဲဆိုရင်ကိုတို့ကဟိုအပေါ်မှာ column မှာဒီကောင်ကိုဒီညာချင်းဒီကောင်လိုချင်းဒါကိုဒီအမြောက်7နဲ့မြောက်အစား10နဲ့ပြန်စားဟုတ်ပြီနော်အောက်ကကောင်ကြတော့သူ့ကိုဓာတ်ရိုက်ခေါ်လို့ရတယ်နော်ဟုတ်လားတရားကြတော့စင်တာအကုန်လုံးလုပ်ထားတယ်ဖြတ်တာလည်း installation နဲ့ဒီတိုင်းပဲ install အောင်နော်ထုတ်တာ installation လုပ်တာလေဒီအတွက်က select လည်းဒီတိုင်းပဲလုပ်အောင်ဟုတ်ပြီနော်ဒီ area တိုင်းပဲဆင်ရမှာပြောချင်တာထုတ်ပဲဒီ area တိုင်းထုတ်အောင်မယ်ဆင်တာလည်းဒီ area တိုင်းပဲဆင်ရမယ်သွားပြီးတော့သူတို့ကိုပို့စားရီစားလို့မရဘူးဟုတ်ပြီနော်အဲ့တော့ဒါလေးကိုခုနကတော့လုပ်မယ်ဆိုရင်အခုဟိုကနေပဲဆွဲယူလိုက်လို့ရပြီဟုတ်လားဝေးသွားပြီးတော့ယူစရာမလိုတော့ဘူးဘယ်လိုလုပ်ထားပြီးသားဆက်သွားနိုင်မယ်နော်အဲ့တော့ခုနကတော့ဘာကြံလဲဆိုတော့ကိုလိုဒီကအာကြီးတို့ဒီကောင်ကြီးတွေလုပ်ဖို့ကြံတယ်ဒီဘောဟာတွေကတော့ဟောဖြစ်ခဲ့ပြီနော် dismantle ကြတော့ကျွန်တော်တို့က35%ပဲယူတယ်ဒါပေမဲ့ဖြတ်တာလည်းဒီဟာတိုင်းပဲဖြစ်ရမှာလို့အားကလည်းပွာသွားတဲ့သဘောပဲရှိတယ်ဟုတ်ပြီနော်ဒါလေးပဲကျွန်တော်တို့လုပ်ပြရတော့မှာဒါလေးကအပေါ်ကနေပြီးတော့ select ဒီမှာ select ချအပေါ်ကနေပြီးတော့ကောက်ထည့်ပြီးတော့ယူလိုက်လို့ရတယ် sorry အပေါ်ကကောက်ရဲ့အကိုတို့ကဟိုဘက်မှာရှိတယ်တွက်ထားတာရှိတယ်ပေါ့နော်35%ဆိုတာ 0.35% နဲ့တွက်ထားတာမရှိဘူးပေါ့နော်မရှိဘူးဆိုတော့ဒီဘောဟာပဲယူလိုက်လို့ဘယ်လိုပြောရမလဲဆိုနှစ်နဲ့စားထားတာဆိုတော့ကိုတို့ကအပြည့်ပြအောင်နှစ်နဲ့မြောက်3နဲ့ပြန်စားတော့ဟုတ်နှစ်နဲ့မြောက်3နဲ့ပြန်စားနားလည်လားမသိဘူးနော်နှစ်နဲ့မြောက်3နဲ့ပြန်စားအပြည့်ဖြစ်သွားအောင်လို့ဝင်လေးစောက်လိုက်မယ်ဟဲ့ဒီကအဆုံးကောင်ကိုမလုပ်လဲဆိုရင်အမြောက်နှစ်နဲ့မြောက်နှစ်နဲ့စားထားတာဟုတ်ပြီနော်အဲ့တော့မှအမြောက်ဘာနဲ့မြောက်လဲဆိုရင်2/3နဲ့မြောက်ချလိုက် sorry 3နဲ့စားချလိုက်မယ် sorry အမြောက်မဟုတ်တော့ဘူး space အစား3ဖြစ်သွားတယ်အဲ့ဒါပါပဲเนาะအပြင်သူ့ကိုလည်း control C ဒီမှာ control V လို့လုပ်လိုက်ရင်ပို့လို့ရပါပြီဒါဆိုရင်ပြဟော3နဲ့စားလိုက်3နဲ့စားမှာ3နဲ့မဟုတ်ဟိုစားမှာကဟိုဘယ်လိုပြောမလဲ 0.35 ဆိုတော့ကွာအကိုတို့ကနီးစပ်ဆုံး3ပုံတစ်ပုံတော့ပေါ်လာမသိဘူးအပေါ်ဟာကို2နဲ့မြောက်တာဒီ2နဲ့စားထားလို့ပြန်မြောက်တာအပြည့်ဖြစ်သွားတစ်ခုဖြစ်သွား
အဲ့တစ်ခုလုံးကြီးရဲ့အကိုတို့က35ရာခိုင်နှုန်းဆိုတော့တနည်းအားဖြင့်3နဲ့စားရတဲ့စားရင်တော့ကွာအမြောက် 0.35 ဆိုရင်ပိုရှင်းပါလိမ့်မယ်ရောက်မလားသိနော်ကွာ 0.35 ဆိုရင်ပိုရှင်းမယ်လို့ထင်ပါတယ်နော်ဒါဆိုရင်အကိုတို့ကဒီ watts အတွက်ကိုအကိုတို့အကုန်လုံး sorry အကုန်လုံးတွက်ပြီးသွားပြီနော်ဒီထည့်အောင် dismantle လေးထည့်အောင်အကိုတို့တွက် dismantle လေးထည့်အောင်အကိုတို့ဘာလုပ်လိုက်လဲဆိုရင် form work ကိုတွက်လိုက်ပြီဟုတ်ပြီနော် form work ကိုတွက်လိုက်ပြီးတော့မလိုအပ်တဲ့ဟာတွေအကုန်လုံးကိုအကိုတို့0ဖြစ်နေတဲ့ကောင်တွေအားလုံးကိုအကုန်ဖြတ်ချလိုက်ဟုတ်0ဖြစ်နေအောင်ပေါ့မျက်စိနောက်လေကြည့်လို့လည်းမလားအောင်ဟုတ်လားကိုကဒီမှာ free wheel ဆိုတာလုံးဝညင်းနေမတားသေးဘူးဆိုတာပြီးတဲ့အခါကျမှကိုကဘာလို့ချင်တာလဲဆိုတော့ညင်းတားခြင်းလို့နော်ဒါတွေလည်းပြီးတော့ဟိုလေကောင်မြင်းလေးတွေကတားတဲ့တယ်အဲ့လိုတားလိုက်မှဘာလဲဆိုတော့ကိုညီတို့ဟိုလောက်တက်ပါနော်မျက်စိခွဲတာကိုရှင်းပါပေါ့နော်အဲ့တော့ကိုညီဘောင်တွေပါတော့ခတ်တက်ပါတယ်နော်အေးဘောကြာလာကြောင့်မို့အခုအဲ့လိုတယောက်ကတွေ့ထားလို့လေဒီရွယ်ရောက်လာပြီလေဒီတန်းလည်းရောက်လာပြီလေအဲ့တော့အခုအိတ်သေးတောင်ဘာမှခတ်တက်ဘူးဆိုကိုလည်းဘာပြောလို့ပြောမှမသိတော့နော်သူ့လည်းနှိမ်တာလည်းမဟုတ်တယ်လို့သူ့ကိုပြောင်းတာလည်းမဟုတ်ဘူးတိုးတော်လေးပဲအဲ့လောက်ကြည့်တော့မဖြစ်တယ်နော်အောင်ဆိုတော့အဲ့လောက်ကြီးထည့်အောင်ဒီစစ်ပြီးလောက်ထည့်အောင်ဟိုဝေးခဲ့တယ်ဆိုတော့မဟုတ်အဲ့လောက်ကြီးတော့မဝေးသင့်ဘူးအဲကွန်ပျူတာနဲ့ဝေးတယ်ဆိုတာဒီခေတ်ကြီးကမဝေးသင့်ဘူးကွာကိုတို့ခေတ်တော့ဝေးတယ်ဆိုတာလက်ခံတယ်ကွာငါတို့ခေတ်တော့ကွန်ပျူတာတိုင်မှုဆိုတာတွေ့တာမဟုတ်ဘူးနော်ကိုတို့မှာကိုင်နေတယ်ဆိုရင်ဟိုအင်တာနက်ဆိုင်မှာသွားပြီးတော့တနာယူ300လောက်ပြီးကိုင်ရတယ်ကွာအဲ့300ဆိုတဲ့အဲ့ဘက်ခေတ်တော့ကိုရီးယားရဲ့လက်တော်မှာ3သိန်းလောက်ရတာကွာအဲ့300ဆိုတဲ့ဟာနဲ့တနေ့နေတိုင်းသွားပြီးတော့ကိုင်မှုဆိုတယ်ဘယ်ဘူးလေကွာဟောတွက်ကြည့်လိုက်လေနော်ကွန်ပျူတာဘိုးတွေအင်တာနက်ဘိုးတွေတနေ့တစ်ခါထိုင်2နာရီ3နာရီလောက်ထိုင်1000လောက်ကျက်သွားတယ်တနေ့1000ကျော်လောက်နဲ့တလားဆို3000လောက်နဲ့အကုန်ကြခံပြီးတော့သွားပြီးတော့နှင်ပေးမဲ့လူမရှိဘူးတော့နှိပ်ရတာလေသင်တန်းတော့မတက်နိုင်ဘူးဟုတ်ကလားဒီလိုပဲထုံမေးဒီမေးဟိုမေးနဲ့လောက်ရတာလေအဲ့လောက်တော့လုတ်တင်တယ်ပေါ့နော်အဲ့ concreting work စဉ်းစားကြရအောင်လာပြီဒါလေးပြီးရင်တော့နားမယ်ပေါ့နော်နောက်ပြန်လက်ခံကြမှာ process ကိုဆက်သွားမယ်မကြခင်တော့လည်းမှာဒီဘက်ထဲမှာဘာလို့လဲဆိုဒီရှိပြီးသွားမယ် manual ရှိပြီးသွားပြီဆိုရင်ဟိုလာမယ်တစ်ဖက်ထဲမှာဒီ software လေးပြီးသွားရင်ပြီးပါပြီနော်ကိုကြီးတွေအဆင်ပြေသွားပါပြီနော် software လေးတင်တဲ့အခါကျတော့တိတ်ပြီးတော့ကိုယ်မဖြစ်တော့ဘူးဟုတ်လားမစိမ့်တော့ဘူးပေါ့နော် okay အဲ့တော့ညီမချင်းထိုးမယ်အဲ့တော့သွားမယ်မထိုးသေးဘူး sorry နော်အခုတော့ဟိုမှာသွားပြင်ဆင်ရေးလုပ်အောင်နော် column concreting လိုက်ရှာအောင်ပါပေါ့နော်ရှာဖွေပြီးတွေ့ရှိတဲ့ခဏနဲ့ရှာဖွေရပါပေါ့နော်သုံးပိုင်းပဲဆိုတော့ပေါ်မှာ column ဆိုတော့ပေါ်မှာတခြား form work grounding ပေါ် column မှာဒီမှာ grouping long column grounding to first flow ပေါ့နော် grounding to first flow cement ညာပုကဒီမှာ first flow to flow root ဆိုတာဒါသိတယ်ပေါ့နော်ဒါဆိုရင်ကိုတို့ကဟိုဘာလဲဆိုရင်အလုံးပေါင်း28လုံးပါ28လုံးဆိုတော့ဒီမှာဟောလုပ်လိုက်တော့မယ်လေညီမချင်းသူ့ကိုတည်ပြီးတော့အစား28နဲ့စားမယ်ဟုတ်ပြီနော်အားလုံး28နဲ့စားလိုက်မယ်ဒါတွေအားလုံးဟုတ်ပြီနော်ဒါဆို8လုံး10လုံးဘယ်လိုရှိတာဟုတ်ဟောတယ်ပေါ့လားအဲ့ညီမချင်းသူ့ကိုတည်အမြောက်8နဲ့မြောက်ဟုတ်တယ်ပါညီမချင်းသူ့ကိုတည်အမြောက်30နဲ့မြောက်ပြီးရင်ဒါတွေအားလုံးကိုဆွဲချလိုက်တော့ဟုတ်ပြီလားရမယ်နော်သူဒီဘာလဲဆိုတော့ဟိုမန္တလေးကတော့ဟိုပြောချင်တာကတော့လောင်းကျင်မှာမှားမှာပေါ့နော်သို့တော်လည်းပဲဒီလိုခွဲထားတာပိုကောင်းတယ်ဒီလိုခွဲထားခြင်းဒီအရင်ကောင်းတယ်ကိုဒီပထမလုံးကျင်မှာဒီလောက်မရှိရင်လုပ်လို့မရဘူးဆိုတာသိအောင်ဟုတ်ပြီနော်ဒါတွေအားလုံးဟိုမန္တလေးကတော့ဒီလိုဟာမျိုးတွေကတော့ကိုတို့ကတော့ဟိုဗာလဲဒီဘီဂျူနဲ့ပြန်ကြိုက်တဲ့အခါကျရင်မကြိုက်မှဆိုလို့တာနဲ့ဒီတက်တော့မှအိမ်နဲ့လုပ်တာနော်ဒီလက်မြန်လူသွားဝယ်လို့မှပြန်လာ24အိတ်ဝယ်ထားမှာပေါ့23အိတ်လောက်နှစ်ပိုင်းနဲ့ပိတ်တာနဲ့ဝယ်အောင်မှဖြစ်နေတယ်နော်တိတ်တော့တိတ်ပဲမရှိလာဘူးတိုးတော်လည်းပဲပြန်ကြိုက်တဲ့အခါကြိုက်အောင်လို့ထားတာရပြီနော်အဲဆိုရင်ကို material ယူမယ်နော်နည်းနည်းလေးဟိုဒီခံပြီးတော့ကိုဒီမှာဟိုအနီးမုံဖြစ်တဲ့အတွက်ကြောင့်မလို့အောက်ကမှန်တယ်မနေ့မော့ကြည့်နေရလို့ရုပ်ကလိုဖြစ်တယ်မနေ့မော့ကြည့်နေရအနီးကမမြင်အောင်3ပေလောက်ချားမှစလုံးနေရမြင်ရမျက်မှန်ပြန်ပြီး power ချင်းရမှာကိုဗစ်နဲ့မိနေလို့ပြန်မြင်ရလို့ okay အဲ့တော့အခုတို့ဒီမှာညီမချင်းထိုးမယ်
ညာချင်းထိုးမယ် FC1 အတွက်ကိုအဲ့ဒါတော့ပြဿနာမရှိတော့ဘူးသူ့ရဲ့ဟာကိုတခါလေးယူလိုက်ပြီးဒီမှာဘာလဲဆိုတော့ column ဒီမှာဒါကိုဒီဘာလဲမြောက်လဲဆိုတော့မြောက်ဟုတ်ပြီနော်ဖြစ်ဆိုတော့10 by 8 by 28ပေါ့နော်8 by 28နော်ဟုတ်ပြီနော်ဒီလုံးရမယ်နော်အဲ့ဒါနားလည်ပြီနော်သုံးချက်အတွက်ရမယ်နော်ပြီးရင်ညီမချင်းခုနကတော့ဆက်သွားမယ်အောင်မင်းတို့ကမင်းတို့ဘိုးဘက်မှာကြံနေရတယ်ဆိုဒီမှာဒါလေးကိုတီးဟုတ်လားအမြောက်10 by မြောက်10 by နော်28 okay မယ်နော် enter ခေါက်ချလိုက်မယ်ရပါပြီဒါဆိုရင်ဒီမှာညီမချင်းထိုးဘောကနေပြီးတော့အောက်ကိုစ enter ခေါက်ချပြီးတော့ဒီလေးကို share လိုက်တော့မယ်နော်ဒီလိုလေးရပါနော်ဒါရှစ်လုံးအတွက်ဒါဒီ10လုံးအတွက်ဟုတ်ပြီနော်အဲ့လောက်ဒီအောင်လုပ်ထားတော့ခါကြဘာဖြစ်လာလဲဆိုရင်ကျွန်တော်ဒီလောက်အလုပ်လုပ်ရှိဒီလုံးရှိမှကျွန်တော်အလုပ်လုပ်လို့ရတယ်ဆိုတာသိလိမ့်မယ်โอเคအဲ့ညီမချင်းစီမတ်ဒီမှာတွက်ထားလိုက်တယ်အခုလိုဘာလုပ်လိုက်လဲသွားယူလိုက်အောင်ပါပဲဒီမှာစီမတ်ဟုတ်ပြီနော်စီမတ်ပြီးတော့စမ်းကိုလာယူမယ်ဒီမှာစမ်းပြီးတော့ဘာယူမလဲဆိုရင်reversion gun ဟုတ်နော် reversion gun ဒီမှာ reversion gun လာယူမယ် reversion gun ပြီးတော့ဒီလေ concrete လောင်းတာပြီးသွားပြီဒါပစ္စည်းကတော့ okay သွားပြီအဲ့တော့ okay လားမဟုတ်ဘူးလဲကြည့်လိုက်မယ်ဆိုရင်ဒါပဲရှိတယ် mason worker ပဲကျန်တော့တယ်နော် mason worker ပဲကျန်တော့တယ်ဆိုတော့အခု mason worker ကို mason worker ဒီဘက်ကနေခေါ်လိုက်မယ်ပြီးမှကြည့်ပါနော်mason ရဲ့ worker အများကြီးထိုးပြီးလာပြီးညီလေးတို့ဘက်ကိုmason ဒီမှာလာပြီး worker နော်ဒီမှာတစ်ခါလေးရပြီပြပါပြီဒါဆိုရင်တစ်ခါလေးဒီမှာလာပြီးအဲ့ဘက်မှာပဲနေပါဦး10လုံးအတွက်ဒီပါရှင်ကနော်ပြီးရင် mason workerဒီလိုကိုပြန်ရှင်းလိုက်မယ်အဲ့တော့ဒီလိုလေးရလာတာပေါ့နော်အဲ့ဒါဆိုရင်သူက10လုံးစာဒီမှာညာထားပြီးသားဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကောင်တွေအားလုံးကိုပါလာလိုက်မယ်ဆိုရင်equal ခောက်ခေါ်မှရမယ်သူတို့ဆိုရင်ဘာလို့ equal ခောက်ခေါ်တာဖြစ်တဲ့အတွက်ကြောင့် link နဲ့ flower ဖြစ်လို့ဒါလေးကို equal ခောက်လို့ခေါ်လိုက်လို့ရပါတယ်နော်နာခေါ်လာဒါဆိုရင်ကျွန်တော်တို့ control C ဆိုရင် control V ဟာဒီမှာ control V တက်သွားမယ်ဘိုးဘက်ကိုလည်းဒီမှာ control V ဆိုရင်ရပါပြီเนาะဟုတ်လား concrete မှာတော့အဲ့လိုကြီးဒုက္ခမရောက်ဘူးပေါ့เนาะအဲ့တော့ stair လို့ဟာမျိုးကတော့နှစ်ပိုင်းလောင်းအောင်ပြင်မယ်လို့တစ်ခုစာပဲတွက်ပါเนาะတစ်ခုစာပဲတွက်လိုက်တော့ဘလူးမသူ့ကိုတော့ပြီးတော့ပိုင်းတစ်လောက်နဲ့ပေါင်းတွက်တော့เนาะဘုလိုကလည်းရိုက်ပါဘာတော့ဘာနဲ့ပြီးရမှာလဲဆိုရင်သူဒီ flat နဲ့တူပြီးရမယ်ကောင်းပေါ့เนาะဒါပေမဲ့ရှေ့ပိုင်းလောက်တာတော့လုပ်ကိုလုပ်ထားရမယ်ပေါ်ပိုင်းလေးတစ်ဝက်ကိုခြံထားပြီးတော့လုပ်ရမယ်အခုမင်းတို့ animation တွေလည်းပြထားတယ်เนาะဒီခုလက်ရှိဟာ animation ကို substructure ပြီးပြီးပေါ့เนาะပေါ် superstructure တက်ဖို့ပဲကျန်တော့တယ် okay အဲ့တော့ stair ကဘလို့ဓာတ်ရိုက်ခေါ်ပြီเนาะ stair ရမလို့တော့ဓာတ်ရိုက်ခေါ်ပြီ flat ကလည်းဓာတ်ရိုက်ခေါ်ရမယ် okay เนาะဒါဆိုရင်အခုတော့ long column ပြီးဒီမှာ ground ပြီး stair concrete work ကိုတွားမယ် stair concrete work เนาะကျေးဇူးရှင် lesson လေးပေးထားတယ်အကြီးကျယ်ကိုပေးထား share ကိုပေးထား short ကောလာပေါင်းကောလာ so good ဒါပါလေဖူတင်အောင်ပြန်ရောက်ပါဒီသေးပါB blended sunshade round B blended sunshade concrete work for B round B ဘာပြောဖို့ပြီးခဏလေးနော် from water select ဟောဒီမှာလာပြီနော်ဆိုပဲအဲ့တော့ဒီမှာ concrete ဖြစ်တဲ့ကြောင့်လို့ဒီမှာလာအောင်လုပ်မယ်ဟောရောင်ဒီကမှမသိပါဘူး oh sorry okay
နော်ပေးတာနဲ့စီမံဓာတ်ရိုက်ပဲယူမယ်တူတူသမှုကိုဓာတ်ရိုက်ယူပါမယ်စံပြပါရှင်းကြနော်ပေးတာနဲ့လူဦးရေဆောဝါကာအဲ့တော့တခါတည်းအဲ့ဘက်မှာနေလိုက်ပါအခုတခါတည်း flow ပြီးရ slot ပါတခါတည်း slot ခေါ်ပါမယ်နော်အဲ့ဒီမှာ user တွေကမျိုးမျိုးဖြစ်နေโอเคဒီလိုလားညာချင်း flow ပြီးရ slot ဒါက flow slot ဟုတ်ပြီ slot ကိုရင်ပေါင်းမယ်နော်ဒုက္ခတွေများတာအဲ့လိုပေါင်းခွဲထား store နေမခွဲတဲ့နေအောင်တော့ခွဲတယ် vein concrete work for vein for flow vein တွေ့ဒီမှာအဲ့ဒါပေါင်းတာကရေတွက်ပြင်ပြီးလက်မြေပေါင်းအောင်မယ်နော်ပြီးလက်မြေပေါင်းအောင်မယ် cement flat နော်ဒီချိန်မှာဘက်အဲ့အတိုင်းပဲမရှိဘဲနဲ့ fall လောက်လို့မရဘူးလောက်လိုက်ရင်ဒုက္ခတွေအကြီးရောက်လာမယ်နော်လောက်လိုက်လို့တော့အကြီးမှအကြီးဖြစ်သွားမယ်နော်ဟာတော့ကြည့်နော် concrete work အားလည်း RCC concrete work ဟုတ်ရခုနကပြောတော့ Stella sorry ဒီမှာပေါ့နော်ဒီမှာပေါ့အောင်ပါနော်အဲ့ဒါ190ကြောလောက်မရှိဘဲနဲ့သွားလောက်လို့မရအောင်သွားလောက်လိုက်နှစ်ကြောက်တွေပါကိုက်ကုန်အကြီးကိုက်ပါမယ်နော်အဲ့တော့ဆက်လက်အပေါ်ဆက်သွားနောက်ခေါက်ပြီးရင်ညီမချင်းဒါတွေကိုသိထားတဲ့အခါကျတော့ကိုယ်ညီတို့ဘက်ကကော့တာတော့ဘလောက်ပြည့်တဲ့ပစ္စည်းတော့ဘလောက်ပုံမှရှိမှငါလုံးလို့ရမှာပစ္စည်းဘလောက်မှမရှိဘဲနဲ့ငါသွားလို့တဲ့ကိုယ်ယူကန့်တွေရိုက်ကုန်မယ်အကြီးဒုက္ခရောက်သွားမယ်နော်အဲ့ပြဿနာတွေကျုံသွားမယ်တိုးလို့တန်းတယ်ဖြစ်ကုန်လို့မရဘူးကိုယ်ကလောက်နဲ့ဆိုတဲ့ကဏ္ဍကနော်အဲ့ဒါခေါ်လိုက်ပြီโอเคအဲ့ဒါပြီးရင်ကိုတို့ကဒီဘက်ကိုသွားမယ်နော် sorry ကြောင်လေးယူထားမယ်ရေးပြီးဒီမှာပေါ့နော်ညာညာထိုးမယ်အဲ့ဘက်မှာပဲနေပြီးပါနော်ဟိုခဏခဏပြောင်းနေရတယ်ဘာဖြစ်မှာဆိုတော့ပါနောက် plus နောက်ပြန်ရမနေအောင်လဲနောက်ပြန်လည်းလောအားကောက်ထုတ်အောင်ပဲ concrete work for flat concrete work for beam နော်ပြန်ပြီးပေါင်းမယ်အနာခေါင်းပဲပေါ့နော်ပြီးတာနဲ့ညာညာထိုးမယ်ဆက်လာမယ်ဒီလိုဘက်ကို flow beam worker flat ဟုတ်ပြီနော် slide ကလေးနဲ့ပြေးပြီတိုင်းရပေါ့နော်အားရမယ်โอเคပါနော်အဲဒီမှာဒါရလာပြီပေါ့ဒီရလာပြီဆိုတဲ့အခါကျမှအပေါ်ကနေပြီးတော့ control C control V ဆိုပြန်ချလိုက်ရင်အဖြေထွက်သွားပါပြီဗျနော်ဒါဆိုရင်ကိုညီတို့ကသုံးသပ်နိုင်တယ်လေဒီဘယ်ရောက်နေလို့ဘလောက်ကုန်နိုင်လဲဘလောက်ပါဖြစ်နိုင်လဲဆိုတာလေးကိုလုပ်နိုင်ပါမယ်ပေါ့နော်ဒါဒီ VG လဲဆိုတော့ဒီမှာ flow slab တစ်ပိုင်းထီပေါ့နော် flow slab တစ်ပိုင်းသားတယ်ပေါ့ကိုကဒီမှာ regular လို့နှစ်ပိုင်းပိုင်းပြလိုက်တာ ground to first to root နော်အဲ့လိုနှစ်ပိုင်းပိုင်းပြလိုက်တာအဲ့တော့ညီလေးတို့အဆင်ပြေမလား